B O L D 보 이슬롬으로 보되면은 슬람말라 달리우 내다 매와 하비나 보바로 저노 투와레 뭐 보스 하비나 마우스는 슬람말로 야르노 키보드는 슬람마신 시고 피비로 left arrow key 에 right arrow key 에 내비로 말리야 like 뭐 베베 도아레 키로 left arrow key right arrow key 소아나 빈 아이델리스 아인 IDALICIT เอาโบลูกไปโบเพลเนาะญาเลดินน่ะกูตีจริงญาเลดินน่ะมาไอเดนติตี้เลยอยู่ดาไอดีอันไอเดนติตี้ไอเดนติตี้ซะบาเลยตัดจีอ่ะเนาะเซเลคมาไลน์โบเพลได้มั้ยไอเดนติตี้ไอเดนติตี้ซะจังเราเซโลซาวนาเนาะไอเดนติตี้ซะจังเราเซโลซาวนาแล้วกูจังเราดิบักก็หาจะบาเลยส่วนอันเดอร์ไลน์เนาะ อันนั้นไลน์สว่าไปเลยส่วนดิสโลนี่ดิอ๋อกว่านี้เมนตาอ๋อเมนตาว่ะเอาไปเนาะแล้วกูจะเอาอันนั้นลงจีเอาเนาะ ကျွန်တော်ဒီအနာလိုင်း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 မှာကျွန်တော်တို့ဒီတချောင်းနဲ့တားလို့ရတာရှိတယ်မျိုးဒီဘေးနားမြားလေးကိုနှိပ်လိုက်နှစ်ချောင်းရှိတယ်ပြောင်းသွားရင်တော့ဒူရှိတယ်ဆက်ဆက်လေးရှိတယ်ရိုးတော်လေးရှိလိုင်းလေးရှိကိုစင်ပြေတဲ့အနာလိုင်းကျွန်တော်ရေးလို့ရှာเนาะအနာလိုင်းဒီဘေးနားဟာလေးကိုကျွန်တော်တို့ဖြန့်ချလိုက်ပါเนาะโอเคနောက်တစ်ခု ဒီအားလေးကျွန်တော်တို့စတရိတ်စထရုတ်လုပ်ခေါ်ရအဲ့ဘယ်လိုနေရာမှာတုံးလဲဆိုရင်ကျွန်တော်တို့အရင်တော့ဒေါ်လာ100ဆိုင်နေဈေးဆိုင်တွေမှာတွေ့ရပါဘောအရင်တော့ဒေါ်လာ100ကစီးရာ1000ရာကုစီးကကျွန်တော်တို့1000ဆိုရင်ကျွန်တော်တို့ဒီအားလေးကိုကျွန်တော်ဆက်လက်မှတ်ပြီးတော့ဒီမှာဟောပြီးလောက်လိုက်လေးဖြတ်တာဘောနော်ဈေးလေးကိုကျွန်တော်ဖြတ်တဲ့ပုံစံလေးဘောနော်ဒါစတရိတ်လုပ်ခေါ်ရဒီကောင်လေးဘောန
ောင်းနှိမ့်ဘာပဲလို့လို့လူမျိုးဓာတ်ကြီးပါအဲ့ကြောင့်ကျွန်တော်ဘာပဲလုပ်မယ်ဆိုရင်ဒီကောင်လေးကိုပြန်နှိမ့်လိုက်နော်မဝင်နေအောင် H တောင်းကောင်လေးက H2O အကျွန်တော် H2O လို့ရေးတဲ့အခါမှာပုံမှန်တိုင်းဆိုရင် 2 ကအောက်ရောက်ရှင်လို့ဆိုရင် select man ဒီကောင်လေးပေါ့နော် set secret လို့ခေါ်တယ်ဟာ H2O နော်နောက်တစ်ခုကျွန်တော်တို့ O 2အကောင်လေးအောက်ရောက်ချင်းဒီလေးမှာဟိုတူဟုတ်ပြီနော်ဒါကြတော့ကျွန်တော်တို့ဒီဒါလေးကိုခေါ်တာဒါကြတော့အပေါ်ကဟာကြတော့ဒီမှာ a square ပေါ့ဗျာ a square a square plus b 2 is equal to ဘာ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 အဲ့တော့ကျွန်တော်တို့က3ကိုပေါ်တင်ချင်တယ်3ကို select မှန်2ကိုပေါ်တင်ချင်ဆိုရင်2ကို select မှန်ဒီကောင်လေးကိုတော့ယူပစ်လိုက်နောက်ဒီလိုမျိုးကျွန်တော်ဖြတ်တာပထမနဲ့ဒုတိယတွေရေးချင်တယ်အဲ့လိုပဲလေပထမ SD ဒါပေမဲ့တစ်ခါလေသူကတိုင်းပြီးဖြတ်သွားပါတယ်နော် SD second and အဲ့လိုမျိုးပေါ့နော်အဲ့တော့အပေါ်မှာရေးချင်တာကြတယ်ဒီလိုမျိုးကျွန်တော်ဒါဆိုရင် sub secret ဒါဆိုရင်ကျွန်တော်တို့ super secret ပေါ့โอเคเนาะနောက်တစ်ခုကျွန်တော်တို့ DI ကြတော့စလုံးဖောင်ကိုတဖြည်းဖြည်းနဲ့ကြီးတာပါเนาะကျွန်တော်တို့ဆက်ကြည့်အောင်เนาะ DI ကြီး pip လို့ရေးလိုက်မယ် select ဘာပဲလို့လို့ကိုလို့ချင်တော့ select မှတ်ဖို့လိုတယ် pip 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 အော် GY ဖြည်းဖြည်းနဲ့ကြီးပါ small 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 and ဒီတော့ဒါပဲเนาะဥမာလေးကျွန်တော်ရိုက်မယ်လေဥမာလေးကျွန်တော်စာရိုက်တဲ့အခါမှာအခုဆိုရင်mine လို့ရိုက်တယ်အသေးလို့ရိုက်တယ်ဒီက mine အသေးလို့ရတယ်အန်ဒီအန်ဒီ my name is ဂျော်ဆူဟို
ဒါပေမဲ့ကျွန်တော်ကလေဒီရှေ့ဟာကိုအသေးလေးဖြစ်နေတယ်ဆိုတော့ဘလူးဘဲရရအခုချိန်မှာကျွန်တော်အကြီးဖြစ်သွားတယ်နော်အခုထိုက်ရိုက်လဲကျွန်တော်ဘလူးလဲဆိုရင်စပိတ်ချလိုက်တာ ਨੇ ကြီးဖြစ်သွားအဲ့လိုမျိုးမကြီးကျင်ဘူးပေါ့အကုန်လုံးအသေးဆိုရင်ကျွန်တော်ဒီနေရာမှာတွားပြီးတော့ရွေးရမယ်အခုကကျွန်တော် sanus case ဖြစ်နေလို့ပေါ့နော် sanus case ပေါ့မှာနောက်ဆုံးကျွန်တော် select မှတ်ပြမှာ lower case လို့ရွေးလိုက်အဲ့ဆိုရင်ကျွန်တော်တို့ my and စပိတ်ချလဲကျွန်တော်တို့ m ဆိုတဲ့ဟာအကြီးဖြစ်မှာတော့နော်အလုံးလို့ရှိတယ်နဲနောက်တစ်ခု alpha case ပေါ့အကြီးကြီးရွယ်ရေးချင်တယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ wow sorry စလုံးဆိုင်တည်တယ်sanus case lower case ဇောင်းလေးတေးပါရယ် upper case အကုန်ကြီးပါရယ် sorry เนาะဆက်လက်မှတ်လာမှာ capital e ဆိုတာရှေ့ရဇလုံးလေးကြီးတယ် upper case ဆိုတာအကုန်လုံးကြီးတယ်ဒါဒီလိုမျိုးဆိုတာတော့တူကြောက်တော့ပုံတော့မနော်ဒီကောင်တော့ကြောက်တော့ပုံကလေးမျိုးကျွန်တော်တွားပြီးပြင်လို့ရတယ်เนาะနောက်တစ်ခုဒီဟာလေးရကြကျွန်တော်ဗာလဲဆိုရင် clear formatting တော့အခုကျွန်တော်ရိုက်နေတဲ့ဟာဒီမှာကျွန်တော်တို့ clear formatting ကိုနှိမ့်လိုက်ရင်သူက default အတိုင်းပြန်ပြီးတော့ဖြစ်သွားတယ်။ non default အတိုင်းဆိုကျွန်တော်ဒီမှာဆက်သောက်ဆုံးကျွန်တော်ဒီဝင်တဲ့ဆက်သောက်ဆုံးကျွန်တော် word file ကိုဖွင့်လိုက်တဲ့ပုံစံမျိုးကျွန်တော်တို့ဖြစ်သွားကြတယ်။ဟုတ်ပြီနော်။ဒါ clear formatting ပေါ့။ဒါခါကျရင်ကျွန်တော်တို့ရိုက်နေတဲ့အဲ့လိုပုံစံမျိုးပေါ်လာနိုင်မယ်။ဒါဘယ်လိုလဲဆိုကျွန်တော်ပြမယ်နော်။ကျွန်တော် font size ကိုဒါပြင်မယ်။ဥမာdoor one computer training center ဒါပေမဲ့အောက်မှာကျွန်တော်ရေးခြင်းတယ်ပေါ့အောက်မှာစာရေးခြင်းတယ်ဆိုရင်ကျွန်တော်တို့computer basics online class ပေါ့ဒါပေမဲ့ဒီလိုမျိုးရေးခြင်းတာမဟုတ်ဘူးအဲ့ဒါကျွန်တော်ဘယ်လိုလုပ်မလဲခုဘာပဲအဲ့လိုမျိုးပေါ်နေမယ်အဲ့ဒါဆိုရင်ကျွန်တော်ဒီမှာ clear formatting တွေကိုနှိပ်လိုက်အဲ့ဆိုရင်ဒီမှာပုံမှန်တိုင်းဖြစ်သွားပြီ။ဟမ်နော်ဟုတ်ပြီနော်။အဲပုံမှန် site ပြန်ဖြစ်သွားပြီ။ computer basics online class ဟုတ်ပြီနော်ကျွန်တော်ဒီလိုမျိုးပုံစံ clear formatting ဆိုတာကိုက format တွေထည့်ပြီးတော့လုပ်ထားပြီးမယ်နော် default အတိုင်းပြန်သွားခြင်းလာဆိုရင်ဒီ clear formatting တွေကိုကျွန်တော်ကြွေးထားပြီးရတယ်။ဒါကတော့ကျွန်တော်တို့ဗါလဲဆိုရင်ကိုရေးခြင်းတဲ့စလုံးတွေကိုကျွန်တော်တို့ဒီဟို color လေးနဲ့ထည့်ပြီးတော့ရွေးရအောင်နော်။ဒီဟာဒါဒီလိုမျိုးပုံစံလုပ်တာပါနော်။နော်ဘောနော်ဒါနောက်ကကြာကျွန်တော်ဘာလဲဆိုရင်အဲအောက်လိုင်းဆိုတာဒီဘယ်လိုပြောမလဲဒီဟိုဟာကြီးထည့်တာပေါ့အရာဟောအောက်လိုင်းကိုအနက်ရောင်သုံးပါလားအနီရောင်သုံးပါလားအနီရောင်ကနီရောင်ပြောင်းသွားရင်အဝိုင်းရောင်သုံးပါလားကြာရောင်သုံးပါလားအဲဒီမျိုးပေါ့နော်နောက်တစ်ခုကကြာတော့ဒါနဲ့ဆိုင်တယ် share လို့ပေါ့အရေးထည့်ပါလားစာစလုံးမှာရိတ်ထည့်လို့ရအခုဆိုရင်နောက်မှာရိတ်ပေါ်ပါလေလားအမပေါ်ဘက်ကိုဆောင်းသွားရှေ့ကိုရိတ်ပေါ်တယ်အနောက်ကိုရိတ်ပေါ်တယ်နော်အရင်ရိတ်ထည့်လိုက်တယ်နော်ရိတ်ထည့်လိုက်တယ်ရေကလေးနဲ့ထားကြည့်တယ်ပေါ့နော်အဲပြီးရင်ကျွန်တော်ဒီမှာ share ရိတ်ပြန် reflection လင်းပြန်တာရောပါလို့နော်ဒါဆိုရင် crew လောက်တော့နော်ဒီလိုပုံစံမျိုးစလုံးအလှတွေလုပ်ချင်ကျွန်တော်တို့ဒီ font font group တွေကကျွန်တော်ဒီနေရာမှာတွားပြီးလုပ်လို့ရတယ်ဒီနေရာကျွန်တော် text effects လို့ခေါ်တာနောက်တစ်ခုဒါကတော့ highlight လို့တာပေါ့နော် highlight ဆိုတာကတော့ကျွန်တော်တို့ဥမာစာတွေမှတ်တယ်ပေါ့နော်စာတွေကျွန်တော်စာအုပ်ထဲကစာတွေကို highlight လုပ်ပြီးတော့အရေးကြီးတဲ့ဟာတွေကို highlight လုပ်ထားခြင်းနဲ့ကျွန်တော်ဥမာ highlight လုပ်တယ်ပေါ့နော်အမှန်တော့ကျွန်တော်ကဘယ်စာတွေကို highlight လုပ်ခြင်းလဲဒီကောင်ကို highlight လုပ်မယ် sorry control z ကိုပြန်နေလိုက်အကဲအမှအဆင်မပြေနော်ကျွန်တော် highlight ပင်လေးယူလိုက်ကိုလို့ချင်တဲ့ဟာလေးကို select မှတ်လိုက်
control z နှိပ်လိုက်เนาะ okay go ဟိုမှာရှိချင်ဘက်ကနေကြိုက်เนาะ highlight လောက်တာလို့ခေါ်တယ်အဲ highlight အရာမှာအဝိုင်းအောင်မကြိုက်ဘူးတခြားအရာရွေးချင်နေဆိုရင်ရွေးလို့ရတယ်เนาะ highlight လောက်တာပေါ့เนาะ highlight မလုပ်ချင်တော့ဘူးဆိုရင် store highlight တောင်ယူတယ်ပေါ့เนาะ ဒါကတော့စလုံးအယောင်နေပါဒီဘက်ကအဲ့တော့ကျွန်တော်ဘာလဲဆိုရင်စလုံးစလုံးအယောင်နေကျွန်တော်သွားမယ်နော်ဥမာကျွန်တော်တို့ID red white rock ဆိုရင် rock ကို select မှတ်လိုက်ဒီမှာအနီရောင်လေးယူလိုက်အာ rock ဖြစ်သွားတယ် yellow စလုံးအယောင် yellow ခုနကဟို highlight ကကျတော့စလုံးကအယောင်မပြောင်းသွားဘူးเนาะအပေါ်မှာလည်းတော်တော် highlight ဖြစ်သွားတယ်เนาะ green အစိမ်းအယောင်စလုံးအစိမ်းလေးဖြစ်သွားတယ် blue စလုံးပြအယောင် အကိမ်းမှာကိုက white အကိမ်းမှာကိုကစလုံးတွေကိုလေအယောင်လေးထည့်ချင်ဒီနေရာမှာတော့ထည့်လို့ရတယ်ပြောချင်တာ white white ကျတော့တကယ်တော့စလုံးရှိတယ်เนาะဒါပေမဲ့မပေါ်တော့ လို့ဝတ်စာရေးလို့ရတယ်စာတွေကိုလေးရေးပြီးတော့အကုန်လုံး white နဲ့ပြန်လုပ်ထားတယ်ဥမာကျွန်တော်ပြစာပို့တယ်ပေါ့ဗျာနော်ဘယ်ပြောမလဲလို့ဝတ်စာရေးနေပါဝတ်နေဟေးအိုင်းမင်္ဂလာပါအာ let's nice to meet you ဒီကောင်လေးကို select မှတ်ပြီးတော့ဖြူရောင်လေးလောက်ထားလိုက်တကယ်တော့ဒီမှာစလုံးရှိတယ်ဒါပေမဲ့ပေါ်မှာမဟုတ်ဘာလို့လဲဆိုတော့ဒီမှာ white ဖြစ်နေလို့အဲကိုစီရောက်လာရင်ဟာကိုဖွင့်ကြည့်လိုက်select မှတ်လိုက်ပြီးရင်ရောင်ပြောင်းလိုက်အော်ရောင်ထည့်လိုက်အဲနော်ဟာတကယ်တော့ तू က လည်းမလုပ်ပြီးတော့စေးလိုက်လေလည်းမလုပ်ပြီးတော့စေးတာလေအဲဒီမှာအခုဖွင့်တဲ့ခါနဲ့မမြင်အောင်တကယ်ပဲမြင်ရပါမယ်စလုံးရဲ့အကြောင်းဟာဖြူရောင်ဖြစ်နေတာဟုတ်ပြီနော်ဒီမှာသွားတက်ပြောင်းလို့ရဟုတ်ကဲ့အဲဒါစလုံးတွေကိုကျွန်တော်ရောင်ပြောင်းဒါကြီးက white ဖြစ်နေလို့နော်ဒီအောင်လေးကတကယ်တော့သူကစလုံးရှိရနော်white မမြင်အောင်ဖြူပေါ်ဖြူကြီးတော့မမြင်အောင်ဘူးနော် ဒါကကျွန်တော်တို့ဒီ form group ထဲမှာပါတဲ့ဟာလေးကျွန်တော်ပြောပြနိုင်ဖြစ်တယ်အဲကျွန်တော်တို့ဒီဘက်ကဒီဘက်ကကြောက်တောင်လေးရဒါလေးကြောက်တူမျိုးလေးပါအလုံးလေးလားဝိုင်းလေးလားလေးတောင်လေးလားလိုလေးလားလိုလေးလားအခုကြိုက်တာရွေးလေးရနော်ဒီကောင်ကကြောက်တော့ကျွန်တော်တို့တစ်နှစ်သုံးနှစ်စီတာပေါ့ဥမာ APPRE LP ORIENT ORANGE ANDMEN GEO MANGO WATERMELON ဒီကောင်လေးကိုကျွန်တော်တို့အစင်တိုင်းတစ်နှစ်သုံးနှစ်လောက်ချင်းတစ်နှစ်သုံးနှစ်ရောမအခရာလို့ရှင်ရောမအခရာ ABCD ဆိုရင် ABCD ရေးပြီးမှကျွန်တော်လို့ရတယ်เนาะအဲပြီးရင်ဒီဘက်ကဒါကတော့ပါတီစာအုပ်ရဲ့ဒီဘက်ဘယ်ဘက်ကိုရောက်နေလဲပြီးရင်ကျွန်တော်ဒီမှာ လဲဟုတ်ပုံမဲ့ဒါညာဘက်ကိုကတ်တာဒါကတော့ justify ပေါ့ justify ဆိုတာစာရေးတဲ့ခါမှာဒီဘက်down တွေကိုလုံးဝအညီရေးထားတဲ့ပုံစံမျိုးပေါ့နော်ဒါစာရေးတဲ့ခါကျရင်ထပ်ပြီးတော့ပြပြမယ်နော်ဒါတော့ space ချလာပါတော့နော်လုံးနဲ့လုံး space ချတယ်ဒူးဆိုရင်ပို့ချသွားတယ်ပို့ချသွားတယ်နော်စာလုံးစာနောက်တစ်ချောင်းလေးကြောင့် space ချရဲဟာကိုလုံးချင်ဒီမှာ နောက်တစ်ခုကတော့ကျွန်တော်တို့ဥမာထပ်ပြီးတော့ပြောမယ်နော် BL U Blue RE ID Red YE Yellow Yellow GRE and Green စေးပုံးကြီးတွေစေးပုံးကြီးကိုရှင်းပြအနေမှာ highlight လုပ်တဲ့စေးပုံး Blue Red select ရေးမှတ်မယ်နော် Yellow ring ဟုတ်ပြီနော်အဲဒါလည်းကျွန်တော်လို့ရလားစေးပုံးစလုံးတော့အယောင်မပြောင်းပါဘူးသူက
ကျွန်တော်ဘာဖြစ်တာလဲစေးပုံဆိုအဂိမ်းမှာဆလုံးပုံမှာခဏတော့အဖြူရောင်ပြောင်းနေတယ်ဆိုရင်ဒီထဲမှာဆလမ်မှာပြောဒီ font font color ဒါကိုကျွန်တော်ဘာလို့ခေါ်လဲဆိုရင် font color လို့ခေါ်တယ် font color မှာအဖြူရောင်လေးတော့ထည့်တိုင်းတော့ဒီမှာအဖြူရောင်လေးတွေကုန်ဖြစ်သွားတယ်နောက်ဒီမှာတော့ကြည့်ပြရအောင်ဟုတ်ပြီနောက်တစ်ခါကျရင်ကျွန်တော်တို့အဲ့လိုဇာတ်ကွက်တွေမှာကျွန်တော်အဲ့လိုမျိုးအရောင်လေးတွေနဲ့ထည့်တာရှိအဲ့ဒါဘာလဲဆိုတော့ဒီစေးပုံကြီးကိုကျွန်တော်တို့အသုံးဟုတ်ပြီနော်အမ်ဒီဟာကျတော့ကျွန်တော်တို့ဒါအေးစဲကြောင့်မှရှင်းပြမယ်နော်ဒီမှာရှင်းပြလို့မရဘူးဒီကောင်းကျတော့ကျွန်တော်စလုံးတွေကိုကျွန်တော်တို့စင်လိုက်စီတာဘယ်လိုလဲဆိုတော့နော် green chain မှာကျွန်တော်တို့အစင်လိုက်ပါဗျာနာမည်ကိုကျွန်တော်တို့အစင်လိုက်စီတာပေါ့နော်ဥမာကျော်စိုးဦးတော့ဝမ်နော်အဲ့တော့ဒီကောင်းလေးကိုကျွန်တော်ဆလတ်မှတ်ပြီးတော့ဒီမှာ A to Z လုံးမလား Z to A လုံးမလားနော်ဆန်းနေလုံးမလားတဆန်းနေလုံးမလားတဆန်းအဆန်းနေယူလိုက်မယ်နော် Okay နော် K ပြီးတော့ O O ပြီးတော့ S S ပြီးတော့ D ဖြစ်သွားတယ် A B C D စလိုက်စီတာလားတဆန်းနေဆိုရင် Z ဖြစ်တဲ့ဟာအပေါ်မှာလားအဲ့ဒီမျိုးအစမ်းနဲ့တစမ်းနဲ့စီရနော်ဒီလိုမျိုးကျွန်တော်စီလို့ရအောင်နာမည်တွေပေါ့ဗျာဥမာမကျွန်တော်နာမည်တွေကိုစီမယ်ပေါ့နော်ကျော်စုဥအမ်ကျွန်တော်တို့ကျော်စုဥကျော်စုဥရင်မြေပေါ့နေဤဖြူတော်စင်မုန်းနာဆူတင်စာတင်စာဖြူနေလင်းဦးဒီကောင်းလေးကိုအစင်လိုက်စီမယ်ကာကြီးကနေအာကာကြီးကိုပုံမှန်ထားမယ်ဆိုရင်စီစမ်းနေစမ်းနေဖြစ်မယ်နော်အာကာကြီးဖြစ်တဲ့ကောင်အပေါ်မှာကာကြီးပြီးရင်သူတဲ့နောက်ဇောဖြစ်တဲ့အပေါ်အောက်ကိုဖြည်းဖြည်းနဲ့ရောက်လာကျွန်တော်တို့စေတန်းခုနမှအမှတ်စီတို့လို့နော်အန်တောင်မှာဟိုမှာဖြစ်တဲ့ဟောင်းကိုပုံမှန်ထားမယ်ဆိုရင်တစမ်းနေအဲ့ဒီမျိုးကြောတော့လေးရဟုတ်ပြီနော်ဒါကြတော့စလုံးနဲ့ကျွန်တော်တို့စီရင်ဒီနေရာမှာတွားပြီးတော့စီလို့ရတယ်ဟုတ်ပြီနော် Okay ဒါတွေကတော့ကျွန်တော်တို့ဟိုပါ font style တွေပါ font style sorry ဒါတွေကတော့အသုံးနဲ့မပြောတော့ဘူးနော် chain style style ဒါတွေလည်းမပြောတော့ဘူးနော်ဒီကတော့စလုံးနဲ့ copy ကူးတာပေါ့ဗျာ copy ကူးတာ copy page ဒါပါပဲမကွန်ထရိုးစီကွန်ထရိုးဗီပါပဲဒီဟာနော်ဘယ်ကောင်ကဘယ်လိုလဲဆိုတော့လေဒီမှာကျွန်တော်တို့ OND 1format painter ကိုအေးစဲရောက်မှာပဲထပ်ရှင်းပြမယ်နော်ဟုတ်တယ်တော့ပြီအာဒါဒါကျွန်တော်တို့ဒီ home tab မှာလုပ်လို့ရတာတော့အဓိကတော့ဒီ salon font တွေ paragraph တွေဒီကထားပြီးကျွန်တော်တို့လောက်ရမယ်ဟာလေးပေါ့နော်စာရိုက်တဲ့ခါကျရင်လည်းထပ်ပြီးပြပြပေးမယ်လောစဲဒါဒီ home tab မှာဘာတွေလုပ်လို့ရလဲဆိုတော့ကျွန်တော်ယူလုံးပြပြတာဖြစ်ပါတယ်နော် okay နောက်သင်ခန်းစာမှာတော့ကျွန်တော်တို့ insert တဲ့အကြောင်းကျွန်တော်ထပ်ပြီးရှင်းပြမှာဖြစ်ပါတယ်နော် okay အဲ့တော့နောက်သင်ခန်းစာမှာကျွန်တော်ထပ်ပြီးတွေ့အောင်နော်